အားလုံးပဲမင်္ဂလာပါတော့1ကနေပြန်လဲကြိုဆိုပါရစေကျွန်တော်အခုဒီဗီဒီယိုမှာပြောပြပေးခြင်းတဲ့အကြောင်းအရာကကျွန်တော်တို့တစ်ခါလေကြာရင် PDF file တွေပဲဖြစ်ဖြစ်ဗီဒီယိုတွေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့က default program ကိုတက်ဆိုင်ရာ program မဟုတ်ဘဲနဲ့ဥပမာ PDF file တွေဆိုလို့ရှိရင် Google Chrome နဲ့တွားပြီးတော့ default program ထားလိုက်တဲ့အခါမျိုးကြလို့ရှိရင် PDF file တွေက Google Chrome တွေကြီးပဲပေါ်တာမျိုးတွေဖြစ်ပူးကြလိမ့်မယ်နော်အဲ့ဒါမှမဟုတ်ဘူးတခြား file တွေလည်းအဲ့လိုပဲ Microsoft Word file တွေကိုကျွန်တော်တို့က Microsoft Word software နဲ့ default program မထားဘဲနဲ့PDF file ပေါ့နော် Adobe Reader သို့မဟုတ် Adobe Acrobat တို့ဘာလို့နဲ့တွားပြီး default program ထားလိုက်လို့ရှိရင်ဒီ Microsoft Word file တွေကိုဖွင့်လို့ရှိရင်ဒီ Adobe Reader ပေါ့ PDF ဖွင့်လို့ရတဲ့ software ကြီးနဲ့ပွင့်လာတာမျိုးတွေရှိတယ်ဆိုတော့အဲ့လိုမျိုးကိုဖြစ်နေတယ်ဆိုလို့ရှိရင်ပုံမှန်တိုင်းပြန်ဖြစ်အောင်ဘယ်လိုမျိုးပြန်ထားရလဲဆိုတာလေးကိုကျွန်တော်ပြောပြမယ်အရန်လွယ်ပါတယ်နော် Okay အဲ့တော့ကျွန်တော်တို့အဲ့လိုမျိုးဖြစ်သွားပြီဆိုလို့ရှိရင်အဲ့လိုမျိုးဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ step ကိုတစ်ချက်နှိပ်လိုက်ပါနော် step နှိပ်ပြီးသွားရင်အဲ့မှာ default default app ဆိုတဲ့ဟာလေးရိုက်ရှာလိုက်ပါနော် default app ထဲကိုကျွန်တော်တို့နှိပ်ပြီးတော့ဝင်ပြီးတော့ကျွန်တော်ဆိုလို့ရှိရင်ဒီ browser ကိုဒီသူ့ရဲ့ default program ရပါတော့နော်သူ့ရဲ့ auto setting ရ Microsoft app ဆိုတဲ့ browser ထားတယ်ကျွန်တော်မကြိုက်ဘူးကျွန်တော်ဒါကို Google Chrome browser ကို default ထားခြင်းတယ်အများနဲ့ဘာပဲဖွင့် Google Chrome နဲ့ပဲဖွင့်ချင်တာပေါ့နော်ဒီ browser ကိုဒီနေရာလေးကိုတစ်ချက်နှိပ်ပြီးတော့ကိုယ့်ရဲ့ software ထဲမှာပေါ့နော်ကိုယ့်ရဲ့ computer ထဲမှာတခြား software တွေရှိထားရင်တော့ဒီမှာလာပေါ်လိမ့်မယ်နော်ဒီမှာတော့သူကတော့ရေးထားတယ် recommend for Windows 10ပေါ့နော်ကျွန်တော်မကြိုက်ဘူးအဲ့တော့ Google Chrome ဆိုတဲ့ဟာကိုပဲကျွန်တော်ထားလိုက်မယ်ဒါဆိုရင် default program ကိုကျွန်တော်က web browser အတွက် Google Chrome ထားလိုက်တယ်တခြားဟာတွေအတွက်လည်းအများကြီးပဲထည့်လို့ရတယ်ဒီမှာ map တို့ email တို့စသဖြင့်ပေါ့နော်အဲ့တော့ဆောနာPDF file တွေကိုကျွန်တော်တို့က Google Chrome တွေပြောင်းထားမိတာတို့နောက်ပြီးတော့ရင် Microsoft Word တွေနဲ့ပြောင်းထားမိတာတို့ဆိုလို့ရှိရင်သူ့ရဲ့ default အတိုင်းပြန်ထားခြင်းအောက်မှာ reset ဆိုတာရှိတယ်reset ဆိုတဲ့ဟာလေးကိုနှိပ်လိုက်သူ့ဘာသာသူအကုန်လုံးဒီ software တွေအကုန်လုံးကိုသူ့ရဲ့ default program နဲ့ပြန်ပြီးတော့ထားပေးသွားလိမ့်မယ်နော်အခုဆိုရင်ကျွန်တော် reset နှိပ်လိုက်မယ်ခဏလေးတော့စောင့်ပေးရတယ်reset နှိပ်လိုက်ပြီဆိုလို့ရှိရင် computer ထဲမှာရှိတဲ့ software တွေအကုန်လုံးကိုသူ့ဟာနဲ့သူ့ software နဲ့သူဘယ်လိုပြောမလဲ default ပြန်ထားပေးလိမ့်မယ်ဒီမှာဆို web browser ဆောင်းတာကျွန်တော် Google Chrome ပြောင်းတယ်အခုဘာဖြစ်သွားလဲ Microsoft ပြန်ဖြစ်သွားတယ်ဆိုတော့အဲ့ဒါလေးပါပဲနော်ဒါလေးတစ်ချက်ပြန်ပြီးတော့သုံးကြည့်ပါအဲ့တော့အဆင်ပြေလောက်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးလုပ်ပေးတော့ပါအောင်ကျွန်တော်နောက်ရက်ဒီမှာနောက် video တွေနဲ့တူပြန်လာခဲ့ပါမယ်